အားလုံးပဲမင်္ဂလာပါခင်ဗျာဒီညကျွန်တော်တင်ဆက်ပေးမှာကတော့ဘောနောတင်ဆက်ပေးတာတကူကျွန်တော်နဲ့ကျွန်တော်ရဲ့ပိတ်သက်တွေနဲ့ညတူတူပေါ့နော်ကျွန်တော်တို့တရေရှာဖွေရေးခီးလေးကိုတူတူထွက်လိုက်ရအောင်နော်ကြောက်တဲ့သူများရှိရင်နှစ်ယောက်ကြည့်ပေါ့နော်အဖော်လေးနဲ့အရန်ကြောက်ဖို့ကောင်းတယ်ဒါကတော့ထိုင်းနိုင်ငံမှာစစ်စစ်တရေကိုပေါ့နော်လိုက်ရှာဖွေတဲ့သူတွေပေါ့နော်ပြောမယ့်ဆိုရင်ဝိညာဉ်လောကလေးနဲ့လိုက်ပြီးတော့စော့တဲ့သူတွေပဲပြောရမှာပေါ့နော်ဒါမကြောက်မယွန်းဒါလို့ပါတကယ်ကိုမှခြောက်ခြားစရာကောင်းတယ်ပေါ့နော်ဒီစေးရုံအပြက်တွေဘာနော်တိုက်ဟောင်းကြီးတွေဖုံရောက်ဟောင်းတွေအဲ့မှာလိုက်ပြီးတော့လေးလာတဲ့သူတွေပေါ့နော်တရေရှာဖွေတဲ့သူတွေဝိညာဉ်ကိုလေးလာတဲ့သူတွေအဲသူတို့နဲ့အတူတူကျွန်တော်တို့ပါလိုက်ပါပြီးတော့ပေါ့နော်ဘယ်လိုမျိုးထိတ်လန့်ချောင်စရာဇာတ်ရည်နဲ့သူတို့ကြုံတွေ့ရလဲဆိုတာကိုကျွန်တော်တို့အတူတူလိုက်ကြည့်မှာပဲဖြစ်ပါတယ်โอเคအားလုံးအစီအစဉ်ဖြစ်ပြီဆိုရင်တော့ကျွန်တော်ရဲ့အစီအစဉ်ကိုကိုပဲစတင်ပြီးကျွန်တော်တို့ကြည့်ရအောင်နော်ဒီမှာပြောတာလေးတချို့ကိုကျွန်တော်ဘာသာပြန်ပေးပါမယ်ကျွန်တော်တို့ရောက်နေတဲ့နေရာကတော့တဲ့ကျွန်တော်တိုက်အစုတ်ကြီးပေါ့နော်တိုက်အစုတ်ကြီးဓာကြီးရဆုတ်ပစ်ထားတာဆိုရင်တော့ကြာပြီတဲ့အဲတော့တော့ပေါ့နော်ဒီဒီရောက်ဒီလာရဲ့ဖို့တို့ပေါ့နော်အချိန်ယူနေတာတော့ကြာပြီကိုယ်ကလမ်းလေးကြုံတဲ့အခါကျတော့တို့ပြန်လာပြီးတော့ဝင်ပြီးတော့ဆိုင်ကူတာပဲဖြစ်ပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်အရန်ကမှ6တဲ့လို့လည်းပြောရဲပေါ့နော်အဲ့ဒါကြောင့်လို့ကျွန်တော်တို့ဒီလိုကျွန်တော်တို့3ယောက်ပေါ့နော်ကူတာ3ယောက်လာပြီးတော့လည်းလက်ကမှပဲဖြစ်ပါတယ်တဲ့ဒီအထက်ဝင်လိုက်တာ ਨੇ ပေါ့နော်ပြောမယ်ဆိုရင်စက်သိမ်းထားစရာကြီးပေါ့နော်အဆောက်အဦရအဲကျွန်တော်ပေါ့နော်ဒီဟုလာတယ်ဆိုလာကလည်းပေါ့နော်သဝင်းညင်တွေကိုလည်းဒီယူဆိုင်ရတယ်ပေါ့နော်တို့တိတ်တိတ်နဲ့လာတယ်တဲ့ဘာဖြစ်လို့လဲဆိုရင်တချို့ကြလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒီလာပြီးတော့စေးတွေသုံးတယ်ပေါ့နော်ထင်ပါဆိုလို့ပေါ့နော်အဲစေးစုပါကြအဲအဲ့လိုမျိုးထင်ပါဆိုလို့ပေါ့နော်ဒါကြောင့်တိတ်တိတ်စိတ်နဲ့လာပြီးတော့ရိုက်ရတာပဲဖြစ်တယ်တဲ့ဟိုစကားတို့ထဲဝင်ပြီးတော့အဲပတ်ကြည့်မယ်ပေါ့နော်အားလုံးလည်းကျွန်တော်တို့နဲ့တူတဲ့အဲရှာပေးခီးမှာအဲလိုက်ပါကြပါအောင်ပေါ့နော်ဒီမှာလို့ပြောတာပေါ့ကဲသွားမယ်သွားမယ်လိုက်ကြည့်မယ်နော်သူဒီဟောင်းပြကြီးဆိုပေမဲ့ပေါ့နော်နည်းနည်းကြည့်ပြောရှိပြောလို့ရှိသေးတယ်တချို့နေရာလေးတွေကတချို့နေရာဆိုရင်တော့တော်လေးကိုမှဟောင်းလွှဲနေပြီစေးရုံပြပုံစံမျိုးကြီးပြနော်သူကတိုက်အစုံကြီးလို့ပြောတာပဲအဲ့တိုက်စုံတော့တိုက်စုံကြီးပေါ့နော်တော်လေးကဘာလူပဲနေခဲ့ရတာဒါကအစေးုံလားဆိုတာတော့တခြားမသိရဘူးနော်ဆက်ပြီးတော့ကြည့်မယ်အခန်းထဲဝင်လိုက်တာလေတည်နေတော့ဟိုဟာစက်ချင်းမှာပေါ့နော်ပြောမှဆိုတမျိုးကြီးဖြစ်တယ်တဲ့6တယ်လို့ပြောတာလေဖြစ်နိုင်တော့တယ်ပေါ့နော်ဘယ်ခန်းတွေက6တယ်ဆိုတော့တခြားမသိသေးဘူးပေါ့နော်အခုကျွန်တော်တို့လိုက်ရှာပေါ့နော်ဘယ်လိုမျိုးထူဆန်းထိတ်လန့်ဖွယ်ရည်တွေ့မလဲဆိုတာပေါ့တဲ့အခန်းနေရာလားမြေရောက်ခန်းလားမသိဘူးဟုတ်တယ်မြေရောက်ခန်းတော့တို့လာတာမြေညီထက်ကပဲအောက်မှာတခန်းရှိနေတယ်ကျွန်တော်လည်းအခုဒီဗီဒီယိုလုပ်နေတဲ့အချိန်ကညနှစ်နာရီထိုးတော့မယ်တယောက်တည်းကြည်လာကြည်ရကျွန်တော်လည်းစက်သိမ်းထားတယ်ဗျာဘလော့ဇာတို့လိုက်ပြီးတော့ဆက်စုနေတာပေါ့နော်ဒီအရာကြီးအရာကြီးကိုအနေအမှာဘယ်လိုများတွေ့မလဲလို့မသိဘူးအရှိတတရာများဘွားကလည်းဆိုမတရားကြီးများပေါ်လာရင်လည်းဆိုရင်တော့သွားပြီကတော့လောလောဆယ်တော့ဘယ်လိုမှအရေးအယံမတွေ့ရသေးဘူးတဲ့သူတို့ပြောတာပေါ့နော်ဆုံးမဘလို့မှမတွေ့ရင်တော့ပေါ့နော်ကိုယ့်ဘာကိုပဲအဲပိတ်ခေါ်ပဲပေါ့နော်ခေါ်တဲ့ညီကြီးရှိရပေါ့နော်သူတို့မှသူတို့ခါလာလည်းရှိတယ်ဒါတရေတစီခေါ်တဲ့ခါလည်းသူတို့တိထားတာလည်းရှိတယ်ပေါ့နော်အဲလိုမျိုးနေတာလည်းကျွန်တော်လည်းဆိုရင်လည်းအဲ့လိုပေါ့နော်ညီမကြီးမှာကျွန်တော်အဲ့လိုလိုက်ရတဲ့မျိုးတွေရှိတယ်ကျွန်တော်က channel မှာတင်ထားတာပေါ့နော်လိုက်ရပြီဆိုရင်တွေ့ရတာရှိတယ်မတွေ့ရတာလည်းဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဟိုကျွန်တော်တို့မှအဲ့လိုမျိုးပေါ့နော်ကိုနီကိုဟန်နဲ့ပေါ့နော်ခေါ်တဲ့ညီနဲ့ကျွန်တော်တို့ပင်ဖိတ်ပြီးတော့ခေါ်ရတာပေါ့နော်ကျွန်တော်တို့ဒီတက်ကွေးမှာပါဝင်ဖို့အတွက်ပေါ့နော်ကိုလည်းသူတို့အဲ့လိုမျိုးဟုတ်ပိတ်ခေါ်မယ်ပေါ့နော်နောက်ဆုံးမှာဆာလို့သူတို့ကိုယ်တိုင်ပေါ့နော်အရေးအယံမပြဘူးဆိုလို့ရှိရင်သူတို့ပိတ်ခေါ်မယ်တဲ့အဲအခုဒီခန်းထဲဝင်လိုက်တဲ့ခံမှာတော့လည်းဒီခန်းကလည်းတခြားခန်းတွေနဲ့မတူဘူးတဲ့အဲပေါ့စိတ်ပူပြီးလှုပ်ရှားတယ်တဲ့ငါဝင်လိုက်နေရပေါ့နော်တော်တော်လေးကိုမှစက်သိမ်းထားစရာဖြစ်တယ်တဲ့နော်ဒီဆော့ဆော့ဆော့အထောင်ပြုလာပြောနေတာ
ဒါဒါအမြင်ပေါ့နော်ဒီခန်းအမြင်ကြားအဲဘောနော်အဲ့လိုခန်းပုံစံမျိုးဝင်လိုက်တာနေပေါ့နော်စိတ်ကိုစောက်စားနေတဲ့ပုံစံမျိုးအခန်းကြီးရှိမလားဆိုတာကျွန်တော်အဘက်ကိုကျွန်တော်ဆက်ပြီးတော့ like ဆက်ကြည့်လို့ပဲပေါ့နော်အတည်းရတဲ့စီကကိုယ်ခုနားမှာရှိပြီဆိုလို့ရှိရင်ဘယ်လိုပဲဖြစ်တည်ပြီးတဲ့ပုံစံနဲ့ညီမလားတင်းဝင်းကြီးထားတာမျိုးတွေကြောထဲမှာတည်ခင်းနဲ့ဖြစ်သွားတာမျိုးတွေပေါ့အဲ့လိုမျိုးတော့ဖြစ်တယ်ပေါ့နော်ကျွန်တော်လို့လည်းအဲ့လိုမျိုးတုံ့ဘူးတယ်အဲ့တော့တက်ကုန်တော့အပေါ်တက်ကုန်တက်သွားတယ်ဒါလို့လည်းတော်တော်စုံသားတယ်နော်ဝါသနာပါတယ်နော်အဲ့လိုလောရတယ်အဲ့တော့လေးတော့အခန်းလေးတော့နှံ့တော့တော့ဖြစ်ပြီပေါ့နော်တော်မြင်လာပဲတိုက်တာနောက်တစ်ခန်းလာတာနောက်တစ်ခန်းရှိနေတယ်ကားလမ်းမှာဖေးပါဟုတ်အရှိမဒီကိုက်အရှိမကားလမ်းတွေ့လိုက်တာဆိုအစစ်တရေရာဒီလိုမျိုးတိုက်ဟောင်းတိုက်ဆုပ်တွေမှာဝိညာဉ်နေတာများတယ်နော်အဲသူတို့ပြောတာဗောနော်ဒီခန်းရီယာဆော့ဆော့ကသူတို့ကြည့်ခဲ့တဲ့ခန်းလောက်သိပ်ပြီးတော့စိတ်လိုချောက်မကောင်းဘူးလေစောစောအခန်းလာငန်းတိုင်းမှာတော့ဘောနော်အခန်းမှာဆိုလို့ရှိရင်အဲပြောမယ်ရှိနိုင်နေပေါ့နော်ဝိညာဉ်တို့အဖွဲ့အပြင်တခြားအဖွဲ့တွေတော့အဖွဲ့တွေလည်းရှိတယ်ပေါ့နော်အဒီတိုက်ကိုလာပြီးတော့လေးလာတဲ့သူတွေတို့ကတော့ဒါပထမဆုံးလာရောက်လေးလာခြင်းဖြစ်ပါတယ်တို့အပြင်ပေါ့နော်အဲ့လိုမျိုးတို့လိုပဲအစစ်တရေတွေရှာဖွေလေးလာတဲ့သူတွေရှိနေတယ်အဲ့လိုတွေဆိုရင်ဒီတိုက်ကိုမကြခဏလာပြီးတော့ရှာတယ်ပေါ့နော်ရှာတိုင်းနဲ့တွေ့တယ်အဲတို့အခုရှာရတဲ့အချိန်မှာတော့အမှတော့မထူးခြားသေးဘူးပေါ့နော်အဲဒီမဲ့သူတို့တခုထူးခြားတာဆန်းဆန်းတော့အမအရှိမပေါ့နော်ဝင်ခဲ့တဲ့ခန်းတစ်ခန်းရှိတယ်ပေါ်မူပါအကုန်လုံးဟောင်းနှွဲပြီးတော့ပြက်ကြနေတဲ့ခန်းတစ်ခန်းတွေဝင်လိုက်တာတော့သူစိတ်ကိုပေါ့နည်းနည်းလေးတော့တောင်းလို့စီတယ်ပေါ့နော်အဲအဲ့ခန်းမှာသူတို့သွားပြီးတော့အဲမှာရောက်ပြီးဒီခန်းပေါ့နော်ဒီခန်းမှာသူတို့သွားပြီးတော့ကြည့်မယ်တကယ်လို့ဒီခန်းမှာသူတို့ပြောတာပေါ့နော်ဟိုထူးခြားမှုကိုစောင့်ကြည့်မယ်မရှိဘူးဆိုလို့ရှိရင်တော့သူတို့နေသူတို့ဟန်တယ်ပေါ့နော်ဖိတ်ခေါ်မယ်ဒီခန်းထဲမှာပဲခေါ်မယ်ဆိုရင်တော့လာရောက်နိုင်တယ်လို့တော့သူတို့ကျင်းရပေါ့နော်ဒါကြောင့်မို့ဘလို့ဘလို့ခေါ်မလဲဆိုတာကျွန်တော်တို့စိုက်ပြီးတော့ကြည့်လိုက်အောင်တကယ်ဟိုဘလို့ပြပိတ်လို့ဘလို့ခေါ်မလဲဆိုတာဟုတ်တယ်ဗျာနော်ဒီတိုင်းကြည့်တာကိုယ်တွေကြည့်နေတာမအားခိုင်းကြည့်ရတာဘသူမတက်ပုံစံပေါက်တယ်ဗျာကျွန်တော်တို့ဒီမှာဒီခန်းမှာလုံးရဲ့ဒီခန်းမှာပေါ့နော်အဲတရေခုံနေပါသလိုသလိုမှာအသင်ပါလာတဲ့အားရှိရပါတော့တရေစားဒီပတ်မှာသလိုတော့ဟိုအိုးထဲမှာထဲတာရေးရှိတယ်အဲ့ရေကပေါ့နော်ဒီကျွန်တော်တို့လူတွေထိုင်းမှာလူတွေသိပြီဆိုလို့ရင်လက်ပေါ်ရေလောင်းတာရှိတယ်ပေါ့နော်အဲ့ရေလောင်းမှာအဲ့ရေလောင်းတဲ့ဒီကိုသလိုပြန်ယူလာတာယူရတာပေါ့နော်ယူပြီးတော့အလားကိုလည်းသုံးပြီးမှာသလိုကတရေစီခုံလို့ရတယ်ပေါ့နော်ကျွန်တော်သိထားတာဝယ်ရပြောင်းလိုက်ပြန်ပြီးတော့သူတို့ရွတ်စုံပေါ့နော်ဒါသူတို့ကဒါမှအသားစိမ်းနားစိမ်းတော့မပါဘူးပြန်တော့အသားစိမ်းနားစိမ်းပါလို့ရှိရင်တော့ပူကျဲမဲ့လူထင်နေတာကျွန်တော်အမြင်ပေါ့နော်သူတို့ဖေးကအဲ့အခုကောင်းတယ်ဗျတကယ်တော့သူတို့ရှာတယ်ရှာလို့တွေ့ရနေတယ်ရှိတယ်ပေါ့နော်တကယ်တော့မတွေ့ဘူးဆိုရင်နောက်ဆုံးမှာသူတို့နေသူတို့ဟန်နေပေါ့နော်သူတို့တက်ထားတဲ့တက်ပညာနဲ့သူတို့ကဖိတ်ခေါ်တယ်ဗျသစ်တရေလေးဒီမှာလည်းဖိတ်ခေါ်တယ်ပေါ့နော်အဲဘယ်လိုတွေ့ရမလဲဆိုတော့ကြည့်ရပါအဲ့ဒီညပတ်တည်းထောင်းရှာဟုတ်ပါဘူးဘယ်လိုဖော်လို့ရမှာအတူအရင်ဆုံးပြောရမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ကယူရှိဟိုပါတော့ရိုက်ကူးတင်ဆက်မှုထဲမှာပေါ့နော်ပါဝင်ကူညီပေးဖို့အတွက်အဲ
ဘောနော်လွှတ်ကြွားရောက်ပါဘောနော်အဲ့လိုမျိုးဖိတ်ခေါ်လာဘောနော်အဝင်ပေးပါဘောနော်တက်နိုင်ဆုံးအတခြားသလိုရွတ်တဲ့ခါတိုင်းတော့ရှိတယ်ဘောလားလည်းကျွန်တော်လည်းမမြွတ်တဲ့ဘူးစီတော့တက်ခါကျတော့ကျွန်တော်လည်းမပြုတ်ပြတော့ဘူးနော်ပြီးတော့ဖနောင်းကိုအသုံးချက်ဆောက်ခိုင်းတာဘောနော်အသုံးချက်ဆောက်နေအဲ့သလိုရွတ်ပြီးတဲ့ခါတိုင်းရွတ်ပြီးတဲ့ခါမှာဖနောင်းအသုံးချက်ဆောက်ပြီးတော့သူဆောက်ပြီးကြည့်တော့ဘောနော်အဲ့ခံအဲ့ချင်းဘောနော်ဘယ်လိုသူချမ်းသူဆက်မှုလေးဟာပြမယ်ဆိုတော့သူဆက်ကြည့်အဲ့ကောင်တွေကအရင်ကြောက်တတ်တာအခုတော့လောက်ပါလိုက်ပါများတော့သူလည်းသိမကြောက်တော့ဒီဘက်နောက်ချက်ဆိုရင်တော့မှောင်ပိတ်ညာပဲအတန်တန်ကြားလိုက်တယ်နော်အဲပြောနေဆုံးခင်အတန်ကြားလိုက်တယ်တုတ်ကိုသူရိုက်လိုက်တဲ့အတန်ပုံစံမျိုးပေါ့နော်တော့ထွက်သွားတဲ့အတန်ကြားလိုက်တယ်ဘုရားထွက်တာလည်းမသိဘူးပြည်ဟုတ်တယ်အကုန်လုံးကြားတယ်ပေါ့နော်သုံးလုံးကြားလိုက်တယ်ပြရဘလို့တန်ဖက်လာလဲလို့မသိဘူးအဲ့ဒီခဏရပဲတောင်းအောင်ဖက်လာကြားလိုက်အဲ့ဒီတွေ့လိုက်တာဘာလို့ကျွန်တော်ရပေးတက်ကြီးလားဟိုးမိုင်ဂေါ့အဲ့အပေါ်အထက်မန်နေဂျာပုံမှာနော်အရင်ဝမ်းမဲကြီးလက်ငွေထိုးနေတဲ့ပုံစံမျိုးပေါ်တယ်နော်သူတို့တော့ကျွန်တော်လဲပါတယ်အဲသူအမှာပေါ့နော်သူပြောတာဟိုဟိုအထက်ကဟာရေဝင်ပြီးပေါ့လဲနေထပ်ပြီးတော့ဒီမှာတွေ့ပါမယ်အာသူပြောတာပေါ့နော်ကျွန်တော်တို့လာလာကိုမကြိုက်တဲ့ပုံစံမျိုးပေါ်တယ်ပေါ့နော်ဒီအရေးကြီးကိုကြည့်ရတာလက်ညှိုးကြီးအဲ့လိုမျိုးထိုးနေတဲ့ပုံစံမျိုးအရေးကြီးတွေ့လိုက်တာပေါ့နော်အဲ့လိုမျိုးတွေ့ရတဲ့အခါကျတော့တတ်တိပေးတဲ့ပုံစံမျိုးပေါက်တယ်ပေါ့နော်ကျွန်တော်တို့လာလာကိုတိတ်လို့သဘောမကျတဲ့ပုံစံအနေထားမှာရှိတယ်အဲဒါကြောင့်သူကဆက်ပြီးတော့ဟိုလေးလာလေးလာရေးပေါ့နော်သူကသူကလည်းနည်းနည်းကြောက်တာနဲ့ပါနေကြအမှန်ကန်ဆိုလို့ရှိရင်အာပို့ပြီးတော့ပြန်မလေးလာမှာဆက်ပြီးတော့တူရပဲပေါ့နော်အဲ့လိုမျိုးလုပ်တဲ့နေဒါလည်းအဲပေါ့နော်အမားယူနေလို့လည်းဖြစ်မှာလဲဆိုရင်လို့ပေါ့နော်လူကနဲတယ်လေ၃ယောက်ဆိုလည်းလူပဲဖြစ်ဖြစ်သူကပြောင်းသွားရင်နော်အဲ့ဒီမျက်နှာကျဟိုအထဲမှာပေါ်လာတော့အရေးကြီးอ่ะသူဆက်ရင်ကဲကဲတယ်ဒါလည်းတိမ့်တယ်တဲ့ဒီလောက်ဆိုလို့ရှိရင်လည်းပေါ့နော်ဟိုသူပြောတာကြည့်နေတဲ့ပေးတဲ့ဒီလေဟုတ်ပါပါတော့ကျွန်တော်တို့ဒီလာလာပြည့်ရိုက်ပြပြတာလိုပဲပြတွေ့ရတဲ့အတွက်မို့ကျင်းတဲ့မယ်လို့ကျွန်တော်ထင်ပါတယ်တဲ့။ဘာလို့လဲဆိုတော့ကျွန်တော်တို့လာလာကလည်းဒီကိုလာရတယ်ဆိုပါတယ်ဘလို့ကိုကြောင့်ကိုပဲပုံစံမျိုးလာလာပါတော့။တက်ဆိုင်ရာလေးအခြားလူတွေတွေ့ဝိုင်းလည်းမကောင်းဘူးပေါ့နော်။အဲဒီညောင်းလည်းပဲလက်ပြန်တာကောင်းမထင်နဲ့။ဆက်ပြီးတော့ပါပြတာ။ဆက်ပြီးတော့ပါတို့လုံနေမယ်ဆိုလို့ရှိရင်စောစောကတွေ့လိုက်တဲ့အရေးကြီးရတယ်။သိပြီးတော့တယ်မလား။ဒီလက်နိုးထိုးနေတဲ့ပုံစံမျိုးပေါ်ရက်ခါကျတော့တို့အနေနဲ့လန့်သွားတာပေါ့နော်။ဆက်ပြီးတော့တို့လုံရဲဥပဒေပေးတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်။အဲ့ဒီမကောင်းဆိုပါ။ဒါကြောင့်မို့တို့ဒီခံပြီးတော့အမြန်ထွက်တော့မယ်။ကဲပြေးပြီ။အဲတခြားပေါ့နော်။ဟိုဟာတစစ်တရဲစာပေသူတွေရဲ့ပေါ့နော်။ထိတ်ခြောက်စားကြ။အရန်ကောင်းတဲ့ view လေးကျွန်တော်တက်ဆက်ပြီးပုံတဲ့ကျွန်တော်ရှိသေးတယ်ပေါ့နော်တင်ထားတယ်ဒါတွေကိုလည်းကျွန်တော်နောက်ညနေမှာပြင်တင်တာလို့ကျွန်တော်တက်ဆက်ပြီးသွားမှာပဲဖြစ်ပါတယ်ဒီညမှာတော့တို့ရဲ့ပေါ့နော်စီတီရဲ့ဆံပွဲရည်ကိုကျွန်တော်မိတ်ဆွေတို့ကြည့်ပြီးဆိုတော့เนาะအားလုံးပဲအဲ့ရလေးဝင်လိုက်ကြတော့ပေါ့နော်ဘယ်လိုလဲဖြစ်ဖြစ်အိမ်မက်လှလာမက်ပါစီလို့ပြောရမှာတော့မှပဲတော့ဆုပ်ဖြစ်သွားတယ်ပေါ့နော်ဒါကြီးမြင်ပြီးအိမ်မက်ထဲမှာမြတ်ထပ်တွေ့လို့ရှင်ရတော့တ냐တော့အိတ်တို့ရမှာလားမဟုတ်တော့ဟုတ်ကဲ့ပါအဲဒီညတက်ဆက်မှုလေးကတော့ဒီလောက်ပါပဲခင်ဗျအဲကျွန်တော်ရဲ့ channel လေးမှာကျွန်တော်ကိုအားပေးကြည့်ရှုနေတဲ့ကျွန်တော်ရဲ့ဘော်ရီကြောက်စီတိုင်းပေါ့နော်ကြောက်စီတိုင်းကိုဒီညကရကျွန်တော်အမြဲတမ်းအဲကျေးဇူးတင်ပါတယ်ထားပါတယ်လေးစားလေးရပါနော်ကျွန်တော်ကိုအားပေးလို့ကျွန်တော်အခုလိုမျိုးရက်ပြင်နိုင်တာပေါ့နော်ဒါကြောင့်မို့အားပေးရဲ့ကြောက်စီတိုင်းကိုကျွန်တော်ကျေးဇူးရန်တင်ပါတယ်ကျွန်တော်အားပေးနေတဲ့ပေးတဲ့တွေအတွက်လည်းကျွန်တော်အမြဲတမ်းပေါ့နော်ကောင်းဆုံးဖြစ်အောင်ကျွန်တော်စားပေးလေးလာပြီးတော့ပြန်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအားလုံးပဲ good night ပါနော်ကောင်းသောညနေဖြစ်ပါစေခင်ဗျ